လို့ရယူရရင်ဒီမှာဖြစ်တဲ့အတွက်ဒီနေ့မှမဟုတ်ကျွန်တော်နေ့တိုင်းနေ့တိုင်းလို့ကျွန်တော်ဒီရယူရရင်ဒီမှာတော့တက်တယ်ခုနေ့လည်းတက်တယ်ဆောင်းလာမယ့်နေ့တည်းလည်းတက်ဖြစ်ပါမယ်အာဒီလိုပွင့်လို့ရှင်းပါပြီဒီဒီအဲကျွန်တော်တို့ဒီလိုပါနော်ဟိုဆက်ဆက်မပြအဲကျွန်တော်စင်စင်ပြီးဖတ်ထုတ်ပေးနေတဲ့အတွက်ကျွန်တော်လူငယ်တွေကဒီမျိုးဆက်တွေပေါ့မျိုးဆက်တွေအဲဒီမှာပတ်တကုတ်စူးစမ်းလာမယ်ကိုယ့်ရဲ့လူရဲ့ရှင်မှုကိုပြန်သိလာမယ်ဟိုမသိသေးတဲ့သူလည်းသိလာမယ်သိတဲ့သူကလည်းဟိုပို့ပြီးစူးစမ်းလာပုံမြင်တဲ့စိတ်ဓာတ်ကိုတည်းဝင်ဝင်အောင်စဉ်းစားလာမယ်အဲလက်ချူပါလည်းစိတ်ဝင်စားရပါတယ်ဆက်ဆက်ဆိုတော့ကျွန်တော်လက်ချူပါလည်းတစ်ခါလေးလက်ချူကဖြတ်တယ်တစ်ချွနေရာတွေကတနေရာသွားတယ်အဲ့လိုဖြစ်တဲ့ခါကျတနေရာတဲ့စီရှိတဲ့နေရာလည်းရှိတယ်ပေါ့နော်တစ်ချွနေရာတွေကျတယ်အဲ့လိုနည်းတယ်ပေါ့အဲ့လိုတွေ့ရတာရှိတယ်လက်ချီပွဲအရညီလေးတို့ဒီကရင်တိုင်းသားတွေဘယ်လောက်အရေးပါလဲပေါ့အဲကျွန်တော်တို့လက်ချီပွဲအရေးပါပါတယ်ကျွန်တော်တို့ဒီအရင်လူမျိုးနယ်ဆိုတာဆက်ဆင်းသက်လာတယ်ကျွန်တော်တို့ကိုယ့်ရဲ့အမတ်သားကိုဒီချီပွဲနဲ့ဆင်းလာတဲ့လူမျိုးဖြစ်တဲ့အတွက်ပေါ့ဒီချီပွဲကကျွန်တော်တို့ဟိုဘောဘတ်တွေပဲလက်ထက်ကြတယ်ထိမ့်သိမ့်နိုင်ရတယ်ပေါ့အခုချိန်ထိလောက်တယ်ဟိုနောက်ဆင်းဆက်မပြလဲလောက်နိုင်မဲ့ဒီချက်တစ်ချက်ကတော့ကျွန်တော်တို့အတွက်ပါတော့ကျေးဇူးတင်ပါတယ်